နိုင်ငံတကာခီးသွားတွေကိုဆွဲဆောင်မယ်ဆိုတဲ့ပို့ထောင်ရေးပေါ်ညာစေးဖွင့်လှစ်ဖို့ရက်ကိုတတိယအကြိမ်မြောက်ထပ်မံရွှေ့ဆိုင်လက်ပါတယ်ဒီသတင်းကိုခိုင်ပန်းတို့ကပေးပို့ထားပါရရှင် စစ်ကောင်စီရဲ့ဝါရဖြန့်သတင်းစာတွေမှာမျက်နှာဖုံးသတင်းတက်ခဲ့တဲ့ဘူတထောင်ရေပေါ်ဈေးကိုငူလာရထားတဲ့အောက်တိုဘာလ30ရက်နေ့ကနေပြီးတော့နိုဝင်ဘာလ1ရက်နေ့အဲဒီကနေပြီးတော့နိုဝင်ဘာလ4ရက်နေ့ကိုပြောင်းလဲလိုက်ပါတယ်နိုဝင်ဘာလ4ရက်နေ့မှာလည်းမဖွင့်ဖြစ်ပဲနဲ့ထပ်မံရွှေ့ဆိုင်လိုက်ပေမဲ့အကြောင်းပြချက်တိတိကျကျထုတ်ပြန်လာတော့မရှိပါဘူးရေပေါ်ဈေးဖွင့်လို့
Nimaru, Tilo, Maya, Tombu, Yana, Tilo Niam, Nimarua, Poeluda. Poeluda, so long, you even Panyale, Maya, Sepuziam, Lobu, Losura, Possima, she the winner, and Yamarua, appearing long, you eva, Nabiro. Yamarua, the long, you eva, or Pobu, danger, no, can you sign big alone? I may Tipaka, Poia Alamu, no, season, a Poia lady, she signed it or Yan Europe, women of people. Okay, she. ကျွေးရအစားစားနဲ့နိုင်ငံတကာအစားအစာတွေကိုရောင်းချဖို့ကန့်သက်ထားပြီးတော့တိုင်းဒေသဝန်ဆောင်ကိုမပြစ်မနေဝစ်ဆင်ပြီးတော့ရောင်းချရမယ်လို့ရှင်းပေါ်ညာစေးဖွင့်လင်းမဲ့အဲ့ဒီကုမ္ပဏီကအထူးကန့်သက်ထားပါတယ်လက်ရှိမှာတော့ရှင်းပေါ်ညာစေးဖွင့်လင်းမဲ့ရက်ကိုတနင်္ဂနွေနေ့တိုင်းတိုင်းနဲ့ကြေညာထားပေမဲ့အကြောင်းတစ်စုံတရာထုတ်ပြန်တာမရှိဘဲနဲ့အကြိမ်ကြိမ်ရွှေ့ဆိုင်နေ
ရနေဒီနေ့ဖွင့်မယ်ဆိုတော့အဲ့လိုမျိုးတင်းကြတယ်။တနားတော့ထပ်ပြီးတော့ဘာတင်းမှမကြမိသေးဘူး။ပြရချင်တဲ့အေးသေးပဲပုံမှန်တိုင်းလေးပဲသူတို့ရဲ့ပုံမှန်တိုင်းတလက်ဖို့သူမဖွင့်နဲ့ဒါပေမဲ့တခြားပွဲတော့မဖွင့်တော့ဘူး။သူပြင်ထားတာပြင်ထားတယ်ပစ္စည်းတွေတော့တန်းလေးပဲထားတယ်။လူတွေထပ်လူတွေတော့မလာဘူးပေါ့အတိုင်းလေးပုံမှန်တိုင်းသွားတဲ့နေရာလေးလူတွေပဲရှိတယ်။ဟုတ်နော်အဲ့လိုမျိုးတွေပဲနော်ဟုတ်ရေပေါ်ညာစေးဖွင့်မဲ့နေရာကတော့မြို့ဝကျွန်းပေါ်ဒေသနဲ့အထက်ကကုန်းစီစီးစင်ရာစိတ်ကန်းဖြစ်တဲ့ဘိုးထောင်ဖျားအနီးကတက်တန်းနှစ်ပေါင်း80ကျော်စိတ်ခံဘော်ဒရာအဟောင်းနေရာတွေမှာဖြစ်ပါတယ်။အဲ့ဒီနေရာတွေမှာအရင်ကညနေဘက်ဖျားမှုပြည်သူတွေ၊လင်းချင်းခံအပန်းဖြေသူတွေနဲ့စီကားခဲ့တဲ့နေရာလို့ဆိုရမှာပါ။အခုခါမှာတော့စိတ်ခံဘော်ဒရာဟောင်းနေနေရာမှာပုဂ္ဂလိကကုမ္ပဏီတွေကိုငှားရမ်းထားပြီးတော့ရေပေါ်စားသောက်ဆိုင်နေတဲ့အတူရေပေါ်ညာစေးကိုဖွင့်လှစ်မယ်လို့အကြိမ်ကြိမ်ပြောဆိုပြီးတော့ပြင်ဆင်နေတာဖြစ်ပါတယ်။ကျမကတော့ခိုင်ပန်းနုပါ။